မြန်မာနိုင်ငံမှာဇူလိုင်လကနေစပြီးတော့မိုးပြီးဌာနကြောင့်မလို့ရေကြီးတာတွေဖြစ်နေတယ်ဆိုတော့အများသိပြီးသားဖြစ်ပါတယ်တနိုင်ငံလုံးမှာပဲအဲ့တော့ဒီရေကြီးတဲ့ဒုက္ခတွေနဲ့ပတ်သက်လို့ကူညီဖို့ဆိုတာဟာပြည်သူလူထုမှာအားလုံးတာဝန်ရှိတယ်ဒီတာဝန်ကိုလည်းပြည်သူကသိတယ်ဆိုတာကိုတွေ့ရလို့အင်တာမဝန်တာပါတယ်အနေနဲ့အရရအမျိုးမျိုးမှာပြည်သူလူထုကနေတော့ဝိုင်းဝန်းပြီးတော့တတ်နိုင်တဲ့ဘက်ကနေပြီးတော့လှူဒါန်းတာအလူငွေရှာပေးတာတွေလုပ်နေတယ်ဆိုတာဟာကျမတို့နိုင်ငံအတွက်အင်တာမအားတက်စရာဖြစ်ပါတယ်အခုဆိုလို့ရှိရင်ကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဒေါ်ခင်ကြီးဖောင်ဒေးရှင်းနဲ့ပူးပေါင်းပြီးတော့တနိုင်ငံလုံးမှာတတ်နိုင်တဲ့လောက်ရေကြီးဒုက္ခတွေကိုအကူအညီပေးနေပါတယ်ပထမအပိုင်းမှာတော့အရေးပေါ်ပေါ့နော်ဘုန်းကြီးအရေးပေါ်အကူအညီပေးရပါတယ်အခုနောက်လိုက်လာမှာတော့ပြန်လည်ထူထောင်ရေးအရေးပေါ်အကူအညီပေးတဲ့အချိန်မှာတော့လူတွေကစိတ်ဝင်စားနဲ့လုပ်ပေးမယ်ဆိုတာအမှန်ပါပဲဆက်ပြီးတော့ရေရှည်မှာလုပ်ရတဲ့ပြန်လည်ထူထောင်ရေးအတွက်အင်မတန်မှအရေးကြီးတဲ့စီမံကိန်းတွေကျမတို့ချဖို့လိုပါတယ်ဒါကြောင့်မလို့ကျမအနေနဲ့ပြည်သူလူထုရဲ့ဝိုင်းပြီးတော့ကူညီတဲ့အထက်မှာအရေးကြီးဆုံးဖြစ်တဲ့မှန်ကန်တဲ့သတင်းအချက်လက်တွေကိုပို့ပေးဖို့ဖြစ်ပါတယ်ဒီသတင်းချက်လက်တွေကိုမြို့အလိုက်ရွာအလိုက်တတ်နိုင်သမျှကျမတို့နေက NLD တွေကနေတဆင့်ပြီးပို့ပေးပါလို့ကျမအနေနဲ့မေတ္တာရပ်ခံချင်ပါတယ်ဒီသတင်းချက်လက်တွေကိုအခြေခံပြီးမှကျမတို့ဟာတနိုင်ငံလုံးရဲ့ပြန်လည်ထူထောင်ရေးနဲ့ပတ်သက်တဲ့လိုအပ်ချက်တွေကိုစဉ်းစားပြီးတော့စီမံကိန်းချဖို့ဖြစ်ပါတယ်ဒါဟာတော့အဓိကပေါ့နော်ကျမတို့နိုင်ငံရဲ့ပြန်လည်ထူထောင်ရေးအတွက်လုပ်ပေးရမှာဟာအစိုးရရဲ့တာဝန်ဖြစ်တယ်ဆိုတာတော့ထူးထူးထွေပြောဖို့မလိုပါဘူးဒါပေမဲ့လည်းကျမတို့အနေနဲ့တတ်နိုင်သမျှကိုတနိုင်တစ်ပိုင်းပြည်သူလူထုကိုကူညီကြပါတယ်အရေးပေါ်ကူညီတဲ့အခါမှာလည်းတော်တော်ကျမတို့ရဲ့လူငယ်တွေရဲ့ဝိုင်းဝန်းပံ့ပိုးမှုနဲ့အောင်မြင်ဖြစ်နိုင်ခဲ့ပါအောင်မြင်လုပ်နိုင်ခဲ့ပါတယ်အင်မတန်မှဝေးလံခေါင်တီးပြီးတော့ကူညီပေးဖို့ခက်တဲ့ချင်းလိုနေရာမျိုးမှာတောင်မှကျမတို့အကူအညီတွေရောက်အောင်လို့ကြိုးပမ်းနိုင်ပါတယ်ဒါဒေါ်ခင်ကြီးဖောင်ဒေးရှင်းနဲ့ NLD လူငယ်တွေရဲ့ဝိုင်းပြီးတော့လှုပ်ဆောင်မှုဖြစ်ပါတယ်ဒါလည်းဆက်ပြီးတော့ကျွန်တော်ပြန်နေထူထောင်ရေးအတွက်လှုပ်ချင်ပါတယ်ဒေါ်ခင်ကြီးဖောင်ဒေးရှင်းကိုဓာတ်ရိုက်ဆက်သွယ်ပြီးတော့လည်းအကူအညီပေးလို့ရပါတယ်နောက်စောစောကကျွန်မပြောတဲ့အတိုင်းပဲပေါ့နော်အထီးရောက်ဆုံးကျမတို့အတွက်အရေးကြီးဆုံးအကူအညီတစ်ခုကတော့မှန်ကန်တဲ့သတင်းအချက်လက်တွေရဖို့ပါပဲဘယ်နေရာတွေမှာဘယ်လိုအခက်အခဲတွေဖြစ်နေတယ်ဘယ်လိုအကူအညီတွေလိုနေတယ်ဆိုတာကျမတို့သိဖို့လိုပါတယ်အဲ့လိုသိမှသာလျှင်တကယ်လိုအပ်တဲ့နေရာကိုလိုအပ်တဲ့အကူအညီတွေကိုပို့နိုင်မှာဖြစ်ပါတယ်အခုဆိုလို့ရှိရင်ဒီနေ့ဆိုရင်ကျမတို့အေယာဝတီတိုင်းညောင်တုံးဘက်ကိုအသက်ကယ်လှေ3စီးပို့လိုက်ပါပြီနောက်အစီး300အထိပို့ဖို့အစီအစဉ်ရှိပါတယ်နောက်ကျမတို့တက်ကယ်အင်ဂျီတွေလည်းပို့ပါမယ်နောက်ရေသန့်နဲ့ဓာတ်စားရည်စသဖြင့်ပေါ့နော်ကျမရေးနဲ့တက်ဆိုင်တဲ့ပစ္စည်းတွေလည်းပို့ပါမယ်ဆန်တွေကတော့ကျမတို့အခုလေးကကြိုတင်ပြီးတော့ ARB တိုင်းမှာဆန်တွေကတော့လုံလောက်ကျမတို့စုဆောင်းထားပြီးပါပြီအဲ့တော့ဆန်တွေအတွက်တော့မပူရပါဘူးကျမတို့တတ်နိုင်သမျှအားလုံးကိုဖြန့်ချိပြီးတော့ကူညီမှာဖြစ်ပါတယ်အဲ့တော့အခုလိုပေါ့နော်နိုင်ငံကနေပြီးတော့ပြဿနာကြီးတစ်ခုနဲ့ရင်ဆိုင်ရတယ်ဆိုလို့ရှိရင်အရေးကြီးပြီးတွေးစီကြဆိုတဲ့စိတ်ဓာတ်နဲ့အားလုံးကပါဝင်တဲ့အတွက်ကျမအနေနဲ့အင်တာမအတက်ရပါတယ်ဒီလိုပဲဆက်ပြီးတော့လုပ်ပေးကြပါလို့ကျမမေတ္တာရပ်ခံချင်ပါတယ်ကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ဒါလေးမျက်နှာမှာရေအရန်ကြီးနေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒါအရန်ကိုဝမ်းနဲ့ရပါတယ်စမကောင်းဖြစ်ရပါတယ်ကျွန်တော်တို့နိုင်ငံမှာနေကြတဲ့135မျိုးရှိတော့တိုင်းရင်းသားညီကောင်မတွေအကုန်လုံးဘသူပဲဒုက္ခရောက်ဘသူပဲတေးကြေးလူတွေပဲငတ်ပြတ်နေပါသေးဒါဒီကျွန်တော်တို့ရဲ့နိုင်ငံသားတွေဖြစ်တဲ့အတွက်ကြောင့်မလို့ဒါကျွန်တော်တို့မျိုးရှစ်ညီကောင်မများပရိုက်တာညီငယ်လူငယ်အကိုကြီးဦးလေးတော်အကုန်လုံးဝိုင်းကူညီပေးကြပါလို့ကျွန်တော်မြတ်တရားခံပါတယ်မင်းကြတော့ဘာလို့မကူညီကြလဲဆိုလို့ရှိရင်ကျွန်တော်ကတော့ကိုတော့မကူနိုင်မကန်နိုင်ဖြစ်နေတာဘာလို့လဲဆိုတော့ကျွန်တော်ရဲ့အရှင်တွေလဲဒါတော်တော်တွေကလူတွေအကုန်လုံးသိပြီးကြတဲ့လူတွေများပါတယ်နော်ကျွန်တော်လောလောဆယ်ကိုယ့်နဲ့ကိုဒါမကူနိုင်မကန်နိုင်ဖြစ်နေတာနော်အဲ့ဒါကြောင့်မလို့ကျွန်တော်တန်းတဲ့ဘက်ကဒါလာပြီးတော့အကူအညီပေးကြဖို့ဝိုင်းပြီးတော့လာပြောပြပေးတာဖြစ်ပါတယ်လေးမျက်နှာတစ်ခုတည်းတည်းမဟုတ်ပါဘူးမြန်မာနိုင်ငံမှာဘယ်နေရာမှာပါပဲဖြစ်နေဘယ်နေရာမှာပါပဲဒုက္ခရောက်နေတဘာဝဘေးအန္တရာယ်တွေနဲ့ရင်းဆိုင်ကြုံတွေ့နေရတော့မျိုးများရွာများကြည်လက်ဒေတာတွေအကုန်လုံးကိုဒါမျိုးဆက်ညီကောင်မများတွေပြီးလို့ရှိရင်ပရိုက်တာလုံးနေကြတဲ့နော်လူတွေအကုန်လုံးကိုကျွန်တော်ပြောပြချင်တာဖြစ်ပါတယ်နော်အစိမ့်နဲ့အနီးတွေအယောင်နဲ့မခွဲခြားပါနဲ့လူမျိုးရေးတွေ
ပုတ်ခတ်တိုက်ခိုက်ပြီးတော့မခွဲခြားကြဘဲနဲ့ဒါကိုယ်နိုင်ငံသားဆိုတဲ့အသိစိတ်နဲ့ဝိုင်းဝန်းကူညီပေးကြဖို့ကျွန်တော်မြစ်တာရက်ခံပါတယ်ကျွန်တော်မြန်မာနိုင်ငံကဘူးဆိုလို့ရှိရင်စပေးနော်ပြီးလို့ရှိရင်နိုင်ငံရေးစိတ်ရေးတဘာဝဘေးအန္တရာယ်အဆက်ဆက်ရအကုန်လုံးကိုရင်ဆိုင်ကြော်လွှားနေရတဲ့ကာလဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုကိုမကူနိုင်သူ့ကိုကိုသူမကူနိုင်အဲ့လိုတွေအနေထားတွေဖြစ်နေကြတယ်အဲ့လိုကြောင့်မလို့ဒါအစင်ပြေတဲ့လူတွေတိုက်နိုင်တဲ့လူတွေပရိုက်တာလုံးကြတဲ့လူတွေမျိုးရှဲစိတ်ရှိတဲ့မျိုးရှဲပုံကိုယ်တွေကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေဒုက္ခရောက်နေတာကိုလက်ပိုက်ထိုင်မကြည့်ကြပါနဲ့ဝိုင်းဝန်းကူညီပေးကြပါလို့ကျွန်တော်မြတ်တာရက်ခံပါတယ်အကုန်လုံးကကျွန်တော်တို့နိုင်ငံသားတွေပါပဲလက်ရှိတလုံးမှာပုံကိုယ်ရေးတွေလူမျိုးရေးတွေနိုင်ငံရေးတွေကြောင့်ဒါအရှင်ရှင်စိတ်ဝမ်းကွဲနေကြပေမဲ့တကယ်အရေးကြုံလာရင်တော့တွေးစီကြပါမယ်ဒီတစ်ခုကိုတော့မြင်မြင်မှတ်ထားပါဘသူပဲတေးတေးဘသူပဲကြည်ကြည်ဘသူပဲဒုက္ခရောက်135မျိုးရှိသောလူမျိုးတိုင်းဒီကျွန်တော်တို့ရဲ့မြန်မာနိုင်ငံသားတွေဖြစ်တယ်လို့ကျွန်တော်ကပြောပြချင်ပါတယ်เนาะအားလုံးကျေးဇူးတင်ပါတယ်